마시네두 노크바도 얼렉자 마친 아시이생 피아르킨 강면데 아챙다이마 아챙다이마 피아르킨 강면데 저만의 비과 라이소 베바오 피아르킨 강면데 아챙다이마 아챙다이마 피아르킨 강면데 다칼레마 디야고 원칸푼도 캐캐바레 다비메 디니야마 디네마 텔레콘 아페로 바레 피아르신의 강면친고 저마로 원칸비마 노크포도먀고 저마포얀드웨 텔레비마 콘 아페로 바레 이때 노크바도가로 조마오라 사칸지시 아칸에네세시 피아르킨고 치토 두티후도 젠시도 무친 아타인 코라무도 두로이 아조고 카테인도 아야조디 세니드뉴티 뾨수자디고 나도 디자이 조마오라 사칸지시 아칸에네세시 피아르킨고 치토 두티후도 젠시도 무친 아타인 코라무도 두로이 아조고 카테인도 아야조디 세니드뉴티 뾨수자디고 나도 디자이 노크바도가 아얀메 ကျမတက်တာကိုအားပေးတာဖြစ်ပါတယ်ခတ်တိန်တို့အရာလို့ပြောတဲ့အခါမှာကျမတို့ရဲ့လက်ရှိကြုံတွေ့နေရတဲ့အခြေအနေမကြုံတွေ့ချင်တဲ့အခြေအနေတွေခက်ခဲတဲ့အခြေအနေတွေဒီဟာအားလုံးကိုဖျားရှင်အသုံးပြုပြီးမှကျမတို့ရဲ့အကျိုးကျမတို့ရဲ့ကောင်းဖို့အလို့ငါပြုစုတယ်ဆိုတော့ကိုကျမတို့သိတဲ့အခါမှာကျမတို့ရဲ့ဖျားကိုကိုးစားတဲ့ level နဲ့တာရွေးမြင့်လာမှာဖြစ်ပါတယ်ဒီနေ့မှာကျမတို့ရဲ့အသွေးခေါ်တွေအမြင်တွေ mindset တွေအားလုံးကိုပြောင်းပြီးမှ ကျမတို့တို့ဘုရားအရန်ကောင်းတဲ့ကျမတို့တို့ဘုရားခင်မှာကြီးမားသောအခြေအနေရှိတယ်ဆိုတော့ကိုယုံတဲ့ခါမှာကျမတို့ရဲ့ကြုံတွေ့ရအခြေအနေပေါ်မှာကျမတို့မြည်သွားနိုင်တော့ဘူးကျမတို့ရဲ့ကြုံတွေ့ရအခြေအနေကောင်းမှာမာနမကြီးတော့ဘူးအခြေအနေဆိုးမှာဘုရားကိုအပြစ်မတင်တော့ပါဘူးဒီဟာအားလုံးမှာဘုရားရှင်ကကျမတို့အတွက်အကောင်းသောအရာကိုအလုံးလုံးနေတယ်ဆိုတော့ကျမတို့သိတဲ့ခါမှာဘုရားကိုတိုက်ချီးမွမ်းလာန
နှုတ်မှာဖျားကောင်းမြင့်ကိုတိုက်ချီမှာမှာနှလုံးသားထဲမှာဖျားကောင်းမြင့်ကိုတိုက်ဝန်ခံပါလို့ဒီညမှာခွန်အားပေးလိုပါတယ်။ရောက်စတဲ့တိုင်းကိုဖျားခင်ကောင်းကြည့်ပေးပါစေ။ဒီဗီဒီယိုလေးကိုကြည့်ရှုလို့ကျေးဇူးတင်ပါတယ်။ Myanmar Worship Instagram, Myanmar Worship YouTube Channel, Myanmar Worship Facebook Page နဲ့ Myanmar Worship Website တို့ကိုလည်းလာရောက်ကြည့်ရှုခွန်အားယူဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်လိုပါတယ်။တင်သက်တာကိုပြီးဆောင်ပေးမယ်။နှုတ်ကပတ်တော်တင်ကြပို့ချခြင်းများ Devotional များအားလုံးကိုလာရောက်ကြည့်ရှုလေ့လာခွန်အားယူဖို့ရန်အားလုံးကိုဖိတ်ခေါ်ပါရစေရှင်။